နာနေကိုကြီးကျွန်တော်မမမီပါဗျာအုံးရွှေလေးဒေါ်တင်နေအုံးရဲ့ပါအုံးရွှေလေးအုံးရွှေအေးငါအဖေရဲ့မရင်ငယ်အသားကို ဖေးသူမေးခွဲဗျာမင်းကဘာကိစ္စနဲ့လာတော့ ဟာကိုကြီးကျွန်တော်ပထမအမွေလိုချင်လို့လားဟာမဟုတ်ပါဘူးဗျာဟုတ်ပါဘူးကျွန်တော်ကိစ္စ ပထမအိမ်မှာတော့ကျွန်တော်ဝါရှာသေးတယ်မတွေ့ဘူးဒီအိမ်မှာဆိုလို့ဒီလိုက်လာတာကိုကြီးကျွန်တော်အကိုကြီးနားမှာလေဟိုပြုစုကျွန်တော်ဒီမှာမပြုစုနဲ့မင်းငါအနားမှာမပြုစုနဲ့ငါမှအနိကနတ်ဟောအိမ်နာလားမင်းနဲ့အိမ်ဦးနားမှာလဲနတ်စမနတ်စမကျတော့လက်ညှိုးကတန်းနေတာပဲ ဟို तू ကငါရှေ့ပြတဲ့မှာပဲနေတယ်နတ်စမတဲ့တယ်မှာဟိုကိုကြီးကတန်းနေတာတန်းနေတာအေးကိုကြီးကလုံးနေတာတကယ်မြင်ဦးတော့ကိုကြီးမင်းငါမျက်လုံးကုတ်တော့မှာလားမကုတ်ပါဘူးကိုကြီးငါမမြင်ဘူး ကိုကြီးကန်းနေတယ်ဆိုတော့သိမကောင်းကိုကြီးတကယ်လို့ရတယ်မကောင်းဘူးဖြစ်နေသွားကိုကြီးနားမှာနေချင်တာမနေနဲ့ငါမှနတ်ရှိတယ်မနေနဲ့နော်မင်းငါဒီမှာနေတယ်ဆိုတာမင်းသိပြီနော်နောက်လာလို့ရှိရင်အမွေကိစ္စနဲ့ပတ်သက်လို့မင်းလာမပြောနဲ့တော့နော်ကဲတော့မင်းနာမည်ဘယ်လူအုံးရွှေလေအုံးရွှေတော်တင်နေအောင်ဒီအော်အေးကိုကြီးအမေလုံးတခါတည်းခေါ်သေးတယ်ဗျာအေးပါအေးဟုတ်တယ်ကိုကြီးငါမျက်လုံးကုတ်နေတာမမြင်နေတာမမြင်ဘူးငါမမြင်ဘူးတန်းနေတာပဲတော့ပြောတယ်ဟုတ်မယ်ကိုကြီးအေးဟာငါလက်ညှိုးထိုးမှာလားမတော့ပါဘူးငါမမြင်ဘူး